ပိုးဆုံးကျူးလေးတွေကသူတို့ရဲ့မိကလေးတွေနဲ့အချက်ပြပြီးချစ်သူရှာဖွေတတ်ကြပါတယ်။တကောင်နဲ့တကောင်မိအလင်းလေးတွေနဲ့ဆက်သွယ်ခြင်းကမျိုးပွားဖို့အတွက်အဓိကအရေးပါနေတာပေါ့။ဒါပေမဲ့သူတို့ရဲ့စကြက်နေရာတွေမှာလူနေအဆောက်အဦတွေတိစောက်ပြီးတော့မြို့ပြမိအလင်းရောင်တွေအစားထိုးလာခဲ့ကြပါတယ်။မြို့ပြမိတွေတောက်ပလာတဲ့အခါသူတို့ရဲ့အလင်းတွေကပျောက်ကွယ်သွားပါပြီ။ချစ်သူကိုခေါ်နေတဲ့အချက်ပြအလင်းတွေကမြို့ပြမိရောင်စုံနဲ့မရှင်နိုင်တော့ပါဘူး။သူတို့ဆက်သွယ်နေကြပါတယ်ဒါပေမဲ့တကောင်နဲ့တကောင်မမြင်နိုင်ကြတော့ပါဘူးပိုးဆုံးကျူးလေးတွေကသူတို့ရဲ့မိကလေးတွေနဲ့အချက်ပြပြီးချစ်သူရှာဖွေတတ်ကြပါတယ်တကောင်နဲ့တကောင်မိအလင်းလေးတွေနဲ့ဆက်သွယ်ခြင်းကမျိုးပွားဖို့အတွက်အဓိကအရေးပါနေတာပေါ့ဒါပေမဲ့သူတို့ရဲ့စကြက်နေရာတွေမှာလူနေအဆောက်အဦတွေတိစောက်ပြီးတော့မြို့ပြမိအလင်းရောင်တွေအစားထိုးလာခဲ့ကြပါတယ်မြို့ပြမီးတွေတောက်ပလာတဲ့အခါသူတို့ရဲ့အလင်းတွေကပျောက်ကွယ်သွားပါပြီ။ချစ်သူကိုခေါ်နေတဲ့အချက်ပြအလင်းတွေကမြို့ပြမီးရောင်စုံနဲ့မရှင်နိုင်တော့ပါဘူး။သူတို့ဆက်သွယ်နေကြပါတယ်။ဒါပေမဲ့တကောင်နဲ့တကောင်မမြင်နိုင်ကြတော့ပါဘူး။